တောင်ပြားကအိတ်ဆက်ချင်းမှာယူရင်သွားရသူရဲ့ဝေးရပြီဆိုကြတဲ့အပြောဆိုတာလေမရှိပါဘူးလေရတောင်ပြားကအိတ်ဆက်ချင်းမှာသက်တာခီးစင်မွေအခရာကြီးတင်ချွေသိသိထားမယ်သိသိထားမယ်မေတောင်ပြားဘောကအိတ်ဆက်ချင်းမှာယူငင်သွားရသူရဲ့အယောစီချင်းအောင်တင်ပါလို့ဒီကအသေးအတင်းကျင်းလာပြီသက်တာခီးစင်ဝေအခရာကြီးတင်ချွေ